ပရိသတ်များအားလုံးမင်္ဂလာပါရှင့်ဖိုက်ကားစီစဉ်ကနေကျေးဇူးလိုက်ပါတယ်ကျွန်တော်အချိန်တွေကနေကားတစည်းစီချောင်းကိုပတ်စဉ်သုံးသပ်ပြောဆိုပေးသွားမှာဖြစ်ပါတယ်ဒီတစ်ခေါက်တော့ နောက်ဆုံးထုတ်ထားတဲ့ကားတော့ရွေးစားကြည့်ကြည့်နဲ့ခမ်းမမိုက်ရှယ်မျိုးလို့ဆိုရမယ်ကားရှယ်မျက်နှာစာမှာလည်းအဝင်ခွင့်ကြမယ်လက်ရှိဟာကထောင်996ခုနှစ်မော်ဒယ်အော်မိုဘီယယ်ကားလစ်ကဟောင်းကိုပြန်ကြည့်ရမယ်လူတိုင်းမြင်ကြမှာပါဒီခုနှစ်ဆယ်ပြည့်နှစ်ဝင်းကျင်ကအော်မိုဘီယယ်ကားရီဟာစံနမူနာတစ်ခုဆိုတာကိုပါပြီးတော့ခကြီးကြီးရှယ်ဟာလေးဘီကိုတဘာဝအတိုင်းပုံဝင်ရောက်စေနိုင်ပ
Life မှာ Krishav Kava ကိုပြန်လည်မွမ်းမံချပေးမယ်။2020မော်ဒယ်မှာတိုးမြင့်ချတဲ့စွမ်းရည်နဲ့ပတ်သက်လို့ခိုင်မာတဲ့အနည်းဆုံးသဲလွန်စားတွေကတော့အခြေခံမော်ဒယ်ဖြစ်တဲ့ Selena 6လုံး 740i version ကတော့ Trinchet version 9ခုလုံးကတော့ Labia စနစ်တွေပါပဲ။သူတို့ရှယ်ရွယ်စားတွေကိုရညွှန်းတဲ့40ရာခိုင်နှုန်း set up လုပ်ထားတာမဟုတ်ပေမဲ့မြင်းကောင်ရေ923កောင်အား953 pound feet to gate 8 model ကတည်းကတော့သူ့အရင် model ကိုအနိုင်ယူသွားပါတယ် 74 pound feet မှာမြင်းကောင်ရေ80အားတိုးလာတာနဲ့ပေါ့ကားဘလိုလိုအပ်လဲမသိဘူးကျမတို့စမ်းမောင်းခဲ့တဲ့နောက်ဆုံးပေါင်နောက် VS 750i က 4.4 second အတွင်းတနိုင်မိုင်60မောင်းနေနိုင်ပါတယ် BMW ရဲ့ဆိုရတော့ကားဟာ 3.9 second အတွင်းမှာတော့အဲ့ဒီလိုမောင်းနေနိုင်ပါတဲ့တကယ်ကိုရည်စရာပုံစံပါပဲ။ဒါဟာပြိုင်ကားတစ်စီးမဟုတ်တာတော့သတိရပါ။ဒါကအရန်ကိုစွမ်းအားကြီးမားတဲ့ဇင်ကန်စီတန်ကားတစ်စီးပါ။တင်းကိုလည်းစွမ်းဆောင်ရည်ကောင်းတဲ့ကားတစ်စီးဖြစ်ခံစားရစီမှာပါ။ Straight line အနေနဲ့ဆိုရင်ပေါ့။ Little Click ကတနအီလေပန်နှုံး RPM 1800ကနေ4600အထိ။ Amiza Zeref Auto Gear 6ချက်။ Engine ကတော့ကတောင်းကနေမဖြစ်ပါဘူး။ Flash it in နဲ့ပထမဆုံးတူတွေ့ရတဲ့အစ် moment ထားတဲ့ 7R ကတော့ကျမတို့ကိုအခွင့်အရေးသိမ့်မပေးပါဘူး။ 7452 Plug in Harvard ကတဲ့ကိုမောင်းမှုပေါ့။တောင်းအပေးရဲ့ညချင်းကနေရရှိရဲ့ power tower ကတော့ပြီးခဲ့တဲ့နှစ်က4 cylinder engine ကို BMW ရဲ့ 3.0 liter straight six turbo engine ကနေအဆင့်မြင့်လိုက်တာပါအညံ့ညောဆုံး gas mevo ကိုသတိရမိစေတယ် BMW inline acid ကလျှက်စစ် motor ရဲ့အကောင်းဆုံးအသွင်ပြင်မယ်ဒီနေ့ခေတ်ဈေးကွက်မှာခေတ်စားနေတဲ့အတွင်းလောင်ကျွမ်း engine နဲ့ဆက်ဆက်ပြီးတော့တကယ်လျှက်စစ် motor တစ်လုံးနဲ့လက်တွေ့ကြကြတွဲဖက်ထားတာကိုပြပါတယ်သူတို့မြင်ကလည်းရှိပါသေးတယ်။လျှက်စစ်မော်တာနဲ့အတွင်းလောင်ကျွမ်းအင်ဂျင်ပေါဝါချားမှာပေါ့။ဒါပေမဲ့တုံခေါမှုနည်းနည်းပဲထပ်ပြီးအတွင်းကန်ထဲကိုဝင်လာပါတယ်။အင်ဂျင်စံနှုန်းချိန်မှာပေါ့။ 2.0 kWh ပေါဝါဆပ်လိုင်းကတော့35မိုင်အထိသွားလာနိုင်စီမှာပါ။ဒါပေမဲ့လည်းအင်ဂျင်နီယာတွေရဲ့ဆိုရတော့တကယ်နှုံတာကသူတို့တရားဝင်ပြောခွင့်ရတာအထက်ပိုများတယ်လို့သိရတယ်။တချို့နိုင်ငံတွေကန့်သက်ချက်အရကားထုတ်လုပ်ရေးလုပ်ငန်းတွေကမိုင်ရေတွက်ကိုပဲပြောရပါတယ်။သူတို့အာမခံနိုင်သလောက်ဘက်တရီစွမ်းအင်ကဆယ်စုနှစ်ကြာအသုံးပြုနိုင်မယ့်အပေါ်မှာပေါ့။အဲ့ဒီမှာသတ်မှတ်အတိုင်းဒါတချို့လဲပါပါတယ်မလွဲမရှောင်သောဘက်ထရီပျက်စီးခြင်းလိုမျိုးဒါပေမဲ့ဆွမ်းဆောင်ရည်ရဲ့အခြားပုံစံတစ်မျိုးရဆိုရင်တော့ hybrid စနစ်ကိုအခြေခံထားတဲ့6မျိုးဟာ83 pound feet မှာမြင်းကောင်ရေ68ကောင်အားတိုးလာပြီးစုစုပေါင်းဆိုရင်398နဲ့442အသီးသီးဖြစ်လာပါတယ်ကျမတို့အတွက်ချိန်တွေကောင်းတဲ့ပုံပါပဲဘလို့ပဲဖြစ်ဖြစ်ဘယ်ချိန်မှာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ် BMW ထုတ်ကားတွေမှာBMW 3နဲ့ခံတွေ့မြင်နေကြကျမတို့အားလုံးလည်းသိနေရတယ်တစ်ဖက်မှာထိတ်တန့်ထင်ကြီးလောက်စရာ road race ကားအယောင်ပြကန်းကထုတ်လာတဲ့ road race ကားတွေလို့အခြားတစ်ဖက်မှာလည်းစိုင်းထိတ်စနစ် setting ကခံစားရစီမှာမဟုတ်ဘူးကားဆက်ဖုံးပေါ်ကအဖြူနဲ့ပြလို့ကိုဝိုင်းလေး BMW logo ပါနေရင်တော့ပုံမှန်တိုင်းပါဝင်တဲ့ adaptive damper တွေနဲ့ဒေါင်လေးဒေါင်လုံး air spring တွေရောဘယ်တစ်ခုကမှကားအောက်ခံတဲ့ setting နဲ့အဆင်ပြေလို့မခံစားရဘူးနောက်ပြီးတော့တိုးရဲအမြင်အရပြောရမယ်ဆိုရင်သူတို့ရဲ့ 7 series wear သူအနေနဲ့ M3 လိုမျိုးကိုမောင်းနေကြည့်ချင်တယ်။သူတို့အနေနဲ့ M3 ကိုမောင်းနေကောင်းမောင်းနေနိုင်တယ်။အဲ့ဒီနေ့အစားဒါမှမဟုတ်လဲကားကိုယ်တော်တွေကတင်းကျော်ရန်စီတန်ကားပေါ့။သူတို့တွေကတကယ်ကိုတက်နိုင်ကြရဲ့သူတွေပါ။အဲ့ဒီလိုလူတွေကကားတွေအများကြီးရှိမယ်။ကျမတို့ခမန်းမီတလောက်ကအသုံးမလို့တဲ့အန်တဲမှာဖြစ်တဲ့ဆန်းဆောင်ပုံထားတာနဲ့မတူဘူး။ BMW အနေနဲ့အလေးပေးခံရတဲ့ပိုးရင်လေးတစ်ခုဖြစ်နေနိုင်တာပါပဲ။ကြီးမကျဝန်းနဲ့ကားရှေ့ကန်းနဲ့နောက်ခန်းပါဝင်တဲ့အနောက်ဘက်မှာအစစ်မြေအခန်းထိုင်ကုန်တွေကပထမတန်းစားထိုင်ကုန်မှာပါတဲ့ဇပွဲကလည်းအလဲခလုတ်ခုံကနေခောက်ထားလို့ရတယ်။တောက်လို့ရမယ်မှတ်ထားရမှာကအခမဲ့တော့မဟုတ်ဘူးဆိုတာပဲ။ကြီးကြီးမားမားအစစ်မြေတင်ထားတာတွေကိုကြည့်ရင်ဒီမွမ်းမံမှုမှာတင်းနဲ့ဖြော်ပြေးစနစ်အတွက်အတန်ထိတ်ချုံမှုက Dartford BMW တော့တုံ့ပြန်မှုဆိုရင်တင်းတို့အနေနဲ့ဘာကိုပဲဖြစ်ဖြစ်စိတ်ကြိုက်ဖန်တီးပေးနိုင်တယ်။အဝင်ခွင့်ကြားဖြစ်တယ်လို့ကားလော့ကရဲ့နောက်ဆုံးပေါ်လိုအပ်ချက်ကautomatic မောင်းနေမှုစနစ်အရောက်ကိုတော့ထပ်တိုးထားတဲ့ traffic jam assistant ဖြစ်လဲသိကြတယ်။ကားရဲ့အလင်းနှုန်းကတနအီ38မိုင်အောက်ရောက်နေပြီဆိုရင်တော့
instrument panega, gimraga, toku bilime. Biadaluma, they a mima made a lehane, tacho kaisi, a sene, a kusoi, a mini, bobi, nine navy, damimele, tene, tita la muja, guro, lulumia de bau, majagi maro, tender, and all of sea, ladri sene, katonese, more, 7 series majagi, damamaho, they majagi maro, 750 I drive ha, the thing don't know choalis and atolane, sayo lame. Hybrid car gulu jin no go down chokong maya lisa nga tola. Nene si neme 740 ain garo. Shetan kunatong liya lisa nga tola ne tida fashion feature power M760 ain garo. Katay nga tong shetan chawa gusa nga tola be piapare. Breathe nya shen dini maro BMW 7 Series 2020 car review go tesa bigger be piapare. Doctor Puri Male car disease jango don't appear so bitama pillow. Some your abbey nasa in jabao lupioine alugono sa kebare.